ဇန်နဝါရီဒီဇင်ဘာပြီးတော့ဇန်နဝါရီလာပြန်ပြီနောက်တစ်နှစ်ဒုက္ခမြစ်တဲ့သမုဒ္ဒရာလှေလေးလှော် Happy New Year လို့ကြဲကြဲအော်နှစ်တစ်နှစ်ကုန်သွားလဲနှစ်သစ်ကိုအချစ်သစ်နဲ့ပြန်စမှာပဲအတိတ်ကိုပြင်မရတော့အနာဂတ်ကိုပြင်ရမှာပေါ့ရေစုံမှာလှေကြုံမစည်းဘူးတော့ရေစံမှာဝေဖန်တာခံလိုက်ရုံပေါ့သူ့ကိုဘလောက်ပဲကုတ်ချစ်သူ့အပေါ်ဘယ်လိုပဲပြေးလွှာစိတ်မဆိုးသွားတဲ့ထင်းရှူးပင်ကြီးကိုရှင်လေးတွေကိုစားနှင်းတွေကြားခရတောင်းပန်ထားရမယ်ဒီတညတော့နှင်းတွေကအေးသက်အေးလာလို့ဝေဒနာတွေနှွေးသက်နှွေးသွားအောင်နှလုံးသားကို fireplace ထဲထည့်ထားလိုက်ပါတယ်ကျော်မင်းထွန်း New York